ကျွန်တော်နေနဲ့ရေးရှိမှာရဲရော်တွေကိုတိုးတားစေခြင်းကြီးတရားသားတွေကိုကိုးနေရမှာကိုမြည်စေခြင်းကြီးသူတို့ကိုတိကျနေရတဲ့ခုခွဲပြီးတော့ကျွန်တော်နေနဲ့တူတူထားလို့မရတော့ဘူးတရားကိုကျွန်တော်နေနဲ့တောက်ဆိုခြင်း